ไอ้กาลีอ่ะจนเราใช้เคสเนี่ยกาลีเนี่ยมาเป็นมั้นซงกาบาบาโลเลยซอโหที่อินวาเคสส่วนเนี่ยไอ้สิตุจีวุฒิเดวุฒิสงอ่ะตลอดลีดาบาโหเปนะปองลองชื่อมั้ยเราไม่ดีตลอดลีเลยอะห่าวินอัตชุยเลยแจกได้ถ้าเรามาโหจนเราออมแม้มาใช้ตามโหลโหว่าหลุดตาพี่แล้วไอ้ไอ้เนเนอีโหลไอ้วุฒิสงวุฒิตัวพี่แล้วกูเเละมาตั้วย้ายตาแล้วดูอ่ะเนเนလိုရောလေတခါလေကျရင်အဲ့ဒီဝတ်စုံကြီးဖျဲပြီးတော့လွန့်ပြေလွန့်ပြေခြင်းစိတ်တွေတော့ပေါက်လာပါတယ်ပြီးတော့အဲ့ဒီအဲကိုလိုနီခစ်ကကိုလိုနီခစ်ပိုင်းမှာကြတော့လေကျွန်တော်ကအဲ့လိုရွှေသမီးနဲ့ပြည့်ရဲသွားတယ်ဒီမှာကျွန်တော်အဲ့လိုမျိုးလန်ချားကြီးဆွဲတာတို့အဲမိချောင်းနဲ့ရေထဲမှာဖိုက်တာဆိုပြီးအရန်လဲဟိုအောင်မန်းမှာအဲ့ဒီရွာငန်ထဲမှာအရန်အေးတော့ရေရလဲတားအေးတော့အဲ့လိုမျိုးလက်တွေထုံပြီးတော့ movement တွေအရန်များပြီးတော့အချိန်မှာဟိုတော်တော်လေးနဲ့ပြင်မှမှာဟိုတော်တော်ကိုပြင်မှခဲ့တဲ့ကားပါဟုတ်အာဒံရရတာဟိုဒါကတော့ကျွန်တော်ရဲ့ပေါ်စားမှုပေါ့နော်ပေါ်စားမှုပေါ့ကျွန်တော်ကိုယ်တိုင်ကလည်းဓာတ်ခိုင်အမြင်နဲ့ထိနေကြအလိုမျိုးဖြစ်နေတာရှိမှလည်းခန်းကော်နီမှာဟိုလက်ကိုဓာတ်ဖြတ်တဲ့အခါမှာဟိုဓာတ်သွားစိတ်ကထွက်လာပြီးတော့ဟိုကလစ်ကမခိုင်မင်းနဲ့လीထွက်လာပြီးတော့ဟိုဖြတ်ချသွားတာအဲ့ဒီကလည်းအရင်ပြင်မနေတဲ့အချိန်ပြီးတော့ဟိုသွေးထွက်လည်းအရင်များသွားတော့မူးလဲသွားတယ်အခုဒီကားမှာလည်းဖောင်းကိုကဟိုကျွန်တော်ကဘယ်လိုပြောမလဲမိုးပြန်ပူပေါင်းစင်းရင်းနဲ့ပြုတ်ကြလာရင်နဲ့တောထဲမှာအဲဟိုဝါးတွေပါတယ်ခုတ်ပြီးတော့ဖောင်လုတ်တဲ့အခါမှာဖောင်လုတ်ပြီးတော့အဲຫນွေကြိုးတွေဖုတ်ပြီးတော့ဓာတ်ကိုပြန်ချလိုက်တဲ့အချိန်မှာကျွန်တော်ဘေးမှာအိုင်တင်လုံနေရဆိုတော့ကိုချောက်ထားထားတာကိုမေ့သွားပြီးတော့ချလိုက်တော့ဓာတ်ဆိုင်ပြီးတော့အဲခြေချောင်းတွေကဓာတ်ဆိုင်ပြီးတော့ပြုတ်သွားပြုတ်သွားတော့အဲဖြစ်တဲ့အတိုင်းပဲကျွန်တော်ဇက်တိုက်အိုင်တင်ဆက်လုတ်တယ်ပြီးတော့မှအဲတုန်းကလည်းဖျားနေတာဖျားနေတော့ไอ้ชุดนี้ก็ดีอ่ะชื่อมาแล้วกั้นกอนนี่มาไอ้เหล่าမျိုးโหพยาနေไอ้เฉยต้วยเปลี่ยนတော့ကျွန်တော်ကိုယ်တိုင်ကလည်းต้วยเปลี่ยนมูแล่ดาล่ะไม่ดีปอนเนาะဆိုတော့โหมูแล่တော့ကိုကြီးไม่จีเนี่ยเจ้าก็ไม่จีเนาะไม่จีเนาะကျွန်တော်จีเนี่ยเนี่ยว้าไปကျွန်တော်ไอ้ฟาร์มมาไอ้พอด่าไก่เนี่ยซินเนี่ยဆိုอํานาจเนี่ยยังจောက်တယ်ကျွန်တော်ยังจောက်တယ်ဆိုတာလဲကိုผิดตาလဲชื่อมาแล้วတခြားโหด่าเนี่ยလဲငငယ်လေးกระเดะอ่ะလဲด่าไก่လက်ติมาถีด่าได้ရှိတယ်ဆိုတော့အခုနောက်ပိုင်းဓာတ်ကန်နေတဲ့ကြောင့်